ပြည်သူတွေကနေမစည်းမသတင်းဌာနကိုထောက်ပံ့ကူညီလှူဒန်းခြင်းဟာမရှိမဖြစ်လိုအပ်တဲ့ပြည်သူအကျိုးပြုသတင်းဝန်ဆောင်မှုတွေကိုဆက်လက်ပံ့ပိုးပေးနိုင်မှုအတွက်ကိုအားတရဖြစ်ပါတယ်ရှင်။ဒါကြောင့်မစည်းမသတင်းဌာနကိုထောက်ပံ့ကူညီဖို့ဖိတ်ခေါ်လိုက်ရပါတယ်ရှင်။